ဂျေးယူနိုက်တက်ပြည်မှုပြည်ထောင်ပုံမှန်၃၆ခွပါဝင်တဲ့ကုဆေယောဂကာွယ်နေနေဥပရေဂျန်တရက်ကိုကျမကြီးနဲ့အားကစားဝင်ကြီးဌာနကဒီကနေ့ပြည်သူ့လွတ်တော်အစည်းအဝေးမှာတင်သွင်းလိုက်ပါတယ်။ဒီဥပရေဂျန်နဲ့မှာအမြင့်ဆုံးပြည်ထောင်အဖြစ်အများဆုံးထောင်နဲ့၃ရက်အထိချမှတ်နိုင်တယ်လို့ငွေဒင်အားဖြင့်လည်းအများဆုံးကြက်သိန်း၃၀၀အထိချမှတ်နိုင်တယ်လို့ထည့်သွင်းထားပါတယ်။ကျမကြီးဌာနကကုဆေယောဂရှိသူအဖြစ်သတ်မှတ်ထားတဲ့ဘသူမဆို ကျားသူတူအူကိုယောဂကူးဆက်စေဖို့လှူဆောင်ခဲ့တယ်လို့ပြမှုထင်ရှားရင်အများဆုံးထောင်နဲ့သုံးနှစ်အထိချက်မှတ်ရမယ်အပြင်အများဆုံး25သိန်းအထိလည်းငွေကြန်ချက်မှတ်ရမယ်လို့ဥပဒေဂျန်နဲ့မှအပိုင်ပါ ware ပါတယ်ဒါအပြင်အပြိပိဆိုင်ယာဝန်ပေါင်းတိကတဆင့်ဝင်ရောက်လာတဲ့၄ရင်းရင်းမတော်ရင်စရတဲ့ရင်းတာဝန်ခံနေအနေနဲ့လည်းချက်မှယုံကြည်ထဏကထုတ်ပြန်ထားတဲ့ကူးဆက်ယောဂဖြစ်ပွားသူဓမ္မမဟုတ်တန်တရားလူနာတလေးဆန်နဲ့တလေးဆန်တို့ရဲ့ပစ္စည်းတွေပါတယ်လို့တန်တရားရှိရင် သက်ဆိုင်ရာကျမကြီးအရာရှိကိုကြိုတင်အကြောင်းကြားရမယ်လို့လည်းဆိုထားပါဗျ။တကယ်လို့ဒါကိုပြက်ကွက်ရင်စက်သိန်း၃၀၀အထိငွေဒဏ်ချမှတ်မှာဖြစ်ပြီးနောက်တစ်ကြိမ်ထပ်ပြက်ကွက်ခဲ့ရင်တော့ထောင်နှစ်နှစ်ချမှတ်မယ်အပြင်စက်သိန်း၃၀၀အထိငွေဒဏ်လည်းချမှတ်ခံရမှာဖြစ်ပါဗျ။အခုဒီထက်မှလည်းဥပဒေနဲ့ပတ်သက်ပြီးတော့ပြစ်မှုပိုင်းဆိုင်ရာညီပြင်စင်မှုတွေလည်းအများကြီးလုပ်ထားပါဗျ။အရင်တုန်းကဆိုရင်တစ်ခုလောက်ပဲရှိတာပေါ့လေ။ဒဏ်ငွေကလည်းနေနေပဲရှိတယ်။ထောင်ဒဏ်လေးကလည်းနေနေပဲရှိတယ်ဆိုတော့လူတွေကကြူးမဆိုင်ကြတာလည်းပါတယ်။အခုကတော့ဒီထက်အများကြီးများပါဗျ။ အန္တရာယ်များလာဖြစ်တဲ့ပြင်အန္တရာယ်လဲကြည့်ပြန်းလာတာဖြစ်တဲ့အတွက် control measures တွေ containment measures တွေထိန်းချုပ်တဲ့အခါမှာအန္တရာယ်အကျိုးကျေးဇူးရှိလာနိုင်မြေပို့ပြီးတော့လေထိရောက်လာနိုင်မြေလို့ကျွန်တော်တို့မြင်ပါတယ်လွတ်တော်မှာဥရေဇန်တင်သွင်းခဲ့တဲ့စက်မရီဝင်ကြီးကလည်းဒီဥရေကိုပြဋ္ဌာန်းလိုက်ရင်ကုဆတ်ယောဂနဲ့ကုဆတ်မြင်ယောဂဖြစ်ပေါ်မှုကိုမြန်မြန်ဆန်ဆန်ထိန်းချုပ်နိုင်မယ်လို့ပြောပါတယ်။ဒီဥပဒေပေါ်ပေါက်လာပါကတိကုဆတ်ယောဂ ဖြစ်ပွားပြည့်နှံ့မှုနှင့်ကုဆေယောဂါကက်အတွင်ဖြစ်ပွားမှုကိုလျင်မြန်စွာထင်ကျုပ်စွာပြေနိုင်ခြင်းနေ့ကုဆေယောဂါနှင့်ကုဆေမြန်ယောဂါများဖြစ်ပွားလာပါကလိုအပ်သောစုံစမ်းစစ်ဆေးခြင်းဆောင်ကျက်ကြည့်ရှုစစ်ဆေးခြင်းတုံ့ပြန်ဆောင်ရွက်ခြင်းနှင့်ယောဂထင်ကျုပ်လုပ်ငန်းများဆောင်ရွက်ရာတွင်အဆင်ပြေချောမွေ့ခြင်းနှင့်စီမံဆောင်ရွက်ခြင်း၃အပြည့်အစင်ဆရာပြည်သူ့အရေးပေါ်အခြေအနေ Public Emergency of International Concern ဖြစ်ပွားလာပါက နိုင်ငံတကာအဖွဲ့အစည်းများတည်ဆင်ရဌာနအဖွဲ့အစည်းများတွင်ပုံစက်နှီးနှိုင်းရာတွင်ပုံမူထရောက်နိုင်င်းတို့ကြောင့်ပြည်သူလူထုအကျမရှိအန္တရာယ်ပုံမူမြင့်မားလာကကုဆေယောဂဖြစ်ပွားမှုများကျဆင်းသွားနိုင်မည်ဖြစ်ပါသည်ဒါအပြင်ကုဆေယောဂနဲ့ပတ်သက်ပြီးလူထိတ်လန့်အောင်သတင်းမှယေတာဖြန့်ဝေသူတွေကိုလည်းဝေရန်ထောင်နေနေတဲ့အရေးယူနိုင်တယ်လို့ဥရေချန်းကမှထည့်သွင်းရေးဆွဲထားပါတယ်ဒီဥရေချန်းကို Covid-19 ယောဂဖြစ်ပွားချိန်မှာကျင်းပနေတဲ့ less shit ล ुट တော်สีเวกカラーมาပဲအမြန်ဆုံးအတီးပြုတ်နိုင်မယ်လို့သိရပါတယ်ခင်ဗျ